နဲ့ကျမ်းမာစွာလူထပါရဲ့လားကျွန်တော်တို့ရောက်စီတိုင်းကိုဘုရားသခင်ကတင့်တယ်မမားနဲ့လူထဖို့ခွင့်ဘုရားနဲ့သူမိတ္တရာဖွဲ့ဖို့ခွင့်ဘုရားသခင်ကပြစ်စင်ပေးုံမကပဲနဲ့ဒီနေ့တယောက်နဲ့တယောက်ပြန်လည်ပြီးတော့အားပေးရတဲ့ခွင့်တွေဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ခုနကတော့ဆူသွားတဲ့တခြင်းထဲမှာကျွန်တော်တို့အားလုံးဟာတိပိတာဖြစ်တယ်လောကကြီးမှာနေတဲ့အခါမှာစိတ်ပျက်စရာတွေစိတ်ညစ်စရာတွေညှိတွားခြင်းတွေဘလို့မှမရင်ဆိုင်နိုင်တဲ့အရာတွေဒီအရာတွေကျွန်တော်တို့ခံစားရတယ်ဒုက္ခတွေပြဿနာတွေရှုပ်ထွေးမှုတွေကြားထဲမှာကျွန်တော်တို့ကျင်လည်နေရတယ်ဒါမဲ့ဒီတခြင်းရဲ့ကျွန်တော်တို့ကိုခွန်အားပေးထားတဲ့အရာကညှိတွားမနေနဲ့ပူပန်ပြီးတော့ငိုကြွေးမနေနဲ့ပြဿနာကတော့ရှိမယ်ဒီအားလုံးကိုဘုရားသခင်ကတတ်နိုင်တာဖြစ်တယ်ဘုရားသခင်ကကုန်းလုံးကိုဖြည့်ရှင်းပေးမယ်ဘုရားဖြစ်တယ်။ဒါကြောင့်ဘုရားသခင်လက်ကိုအံ့နံပါစိတ်ပြတ်မနေနဲ့ညှိတွားမနေနဲ့တွေးဝေမနေနဲ့ပြဿနာဆိုတာကလူတိုင်းမှာရှိတယ်။ရှုပ်ထွေးမှုတွေရှိတယ်ခက်ခဲမှုတွေရှိတယ်။ဘယ်တော့မှလည်းပြောင်းမှာမဟုတ်ဘူး။တနေ့တနေ့မယိုးနိုင်အောင်ပြဿနာတွေကပေါ်လာမှာဖြစ်တယ်။ဒီထဲကနေပြီးတော့ကျမတို့ကဘုရားခေါ်အားပေးထားတဲ့အတိုင်းဘုရားသခင်နဲ့ကျမတို့ကမိတ္တာရဖွဲ့ဖို့ရန်လိုတယ်ဘုရားသခင်ပြောတဲ့စကားကိုနားထောင်မှုရန်လိုတယ်ကျမတို့တက်တာတည်းမှာမရင်ဆိုင်ခြင်းလဲရင်ဆိုင်ရမယ့်အရာတွေကျမတို့အနေနဲ့မလုပ်ခြင်းလဲလုပ်ရမယ့်အရာတွေမသွားခြင်းလဲသွားရမယ့်အရာတွေဒီလောကထဲမှာဘုရားထားသူကြီးတော့ကျမတို့နေတဲ့အခါမှာဒီအရာတွေနဲ့ကျမတို့လှုပ်ဆောင်ရမှာဖြစ်တယ်ဒါမဲ့ကျမတို့ဘက်မှာဘုရားသခင်ရှိတယ်ဘုရားသခင်ကကျမတို့အမှုရှိသမျှအားလုံးကိုဖြည့်ရှင်းပေးမယ်ဘုရားသခင်ဖြစ်တယ်ဘုရားတန်တိုင်းလေဘုရားသခင်ကိုယုံကြည်ဖို့ရန်အတွက်ကျမတို့ကိုခွန်အားပေးထားတဲ့ကျမ်းစာတွေကအရာတွေကကျမတို့အတွက်အားတက်စရာဖြစ်တယ်ဒါကြောင့်ဘုရားပေးတဲ့ဂရုတော်တွေကကျမတို့စွဲကင်ပြီးတော့လှုပ်ဆောင်ဖို့ရန်ဘုရားသခင်ကကျမတို့ကိုအချီးနှီးပြစ်မထားဘူးကျမတို့ကိုဘာပြီးဘာလာမယ်ဆိုတာကိုတေချာတိတဲ့ဖရားဖြစ်တဲ့အတွက်ကျမတို့ကိုကြိုပြီးတော့ပြင်ဆင်ပေးထားတဲ့နိလန့်နေအများကြီးရှိပါတယ်။ဒီထဲကနေကျမတို့ခွန်အားယူပြီးတော့ရှောင်းလန်းနိုင်ဖို့ရံမဲ့ဖြစ်ပါတယ်။ရှမသက်ခရစ်ဝင်ခန်းကြီး19အငယ်26မှာယေရှုသည်လည်းလူတို့ကိုကြည့်ရှု၍ဤအမှုကိုလူမတတ်နိုင်သို့တော်လည်းဖရားသခင်သည်ခတ်သိမ်းသောအမှုတို့ကိုတတ်နိုင်တော်မူသည်ဟုမိန့်တော်မူ၏။ကျမ်းစာထဲကဘုရားသခင်ကကျမတို့ကိုခွန်အားပေးထားတာဒီအမှုကတော့လူမတတ်နိုင်ဘူးဒါပေမဲ့ဘုရားသခင်တတ်နိုင်တယ်ခတ်သိမ်းတော့အမှုတို့ကိုတတ်နိုင်တဲ့ဘုရားရှိတယ်ဘုရားကိုခေါ်ပါယေရေမိ33ငယ်3မှာငါကိုခေါ်လို့ငါထူးမီကြီးသောအရာသင်မသိနိုင်အောင်နည်းနည်းသောအရာကိုငါပြမယ်ဘုရားသခင်ကကျမတို့ကိုကြိုပြီးသိတဲ့ဘုရားသခင်ဖြစ်တယ်ဒီပြဿနာတွေကိုကျမတို့မဖြေရှင်းနိုင်ဘူးမလုဆန်နိုင်ဘူးမတက်နိုင်ဘူးဖျားသိတယ်အဲ့တော့ဘုရားသခင်ကငါ့ကိုခေါ်ပါငါမင်းတို့နားမှာရှိတယ်နော်မင်းတို့ရဲ့ခက်ခဲတွေပြဿနာတွေဒုက္ခတွေအားလုံးကိုငါဖြည့်ရှင်းပေးမယ်ဘုရားသခင်ကကျမတို့ကိုခွန်အားပေးထားတဲ့နှုတ်ကပတ်တော်ဂရုတော်စကားနဲ့ကျမတို့ပြန်ပြီးတော့အားတက်ဖို့ရန်လိုပါတယ်တခါလေကြလို့ရှိရင်လူဖြစ်တဲ့လျောက်ကျမတို့ကအာငယ်မှုတွေကြောက်ကြမှုတွေစိုးရိမ်မှုတွေရှိတယ်ကျမ်းစာထဲမှာမြတ်သမီးတယောက်ရှိတယ်ကိုကိုကိုတနာပြီးတော့ကိုကိုကိုအင်မတန်မှတိတ်ငယ်နေတဲ့မြတ်သမီးတယောက်ရှိတယ်သူကတော့အားလုံးသိပြီးသားဖြစ်တယ်ရူတဝတ္ထုထဲမှာပါတဲ့နောမီရဲ့အသက်တာဖြစ်တယ်ကျွန်မဖတ်ပြပါမယ်ရူတဝတ္ထုခန်းကြီး1တရားသူကြီးအုပ်ဆိုးသောကာလတရားရောအခါဣတရေလပြည်၌အစာအဟာရခေါင်းပါ၏ယူရပီဘက်လင်မြို့သားတယောက်သည်မယားနှင့်သားနှစ်ယောက်ပါလေမောဘပြည်၌တဲခိုခြင်းကသွား၏ထိုသူ၏အမိကအီလီမလဲမယားအမိကနောမီသားနှစ်ယောက်အမိကမဟာလုံနှင့်ခိလုံသည်သူတို့သည်ယူရပီဘက်လင်မြို့ဧဘရဲရတ်သားဖြစ်လျက်မောဘပြည်သို့သွား၍နေကြ၏နောမီခင်မို့အီလီမလဲသည်တေ၍မယားနှင့်သားနှစ်ယောက်တို့သည်ကြံ့၏သားတို့သည်မောဘပြည်သူအရဘနဲ့ရူတအမိရှိသောမိမနှစ်ယောက်တို့နှင့်စုံဘက်ချင်းကိုပြု၍ထိုပြီးမှဆယ်နှစ်ခန့်မြာနေပြီးမှထိုသားနှစ်ယောက်မဟာလုံနှင့်ခိလုံတို့သည်တည်၍နောမိသည်သားမရှိခင်မွန်းလည်းမရှိကြံရစ်လေ၏ဒီမှာနောမိရဲ့အသက်တာ
သူတို့ကဖယားကိုတီးတဲ့မြို့ဖယားကိုယုံကြည်တဲ့မြို့ယုံကြည်သူတွေရှိတဲ့မြို့ကနေပြီးတော့ဖယားကိုမတီးတဲ့နေရာဖယားကိုဘာမှမကိုးကွယ်တဲ့နေရာမှာသူတို့ကအဟာရအစာဟာရခေါင်းပါတယ်သူတို့ကပြောင်းလာဖြစ်တယ်သူတို့ရဲ့အခြေအနေကိုကြည့်ရအောင်တွားလုံးကတော့ကြွယ်ဝခြင်းနဲ့တွားတယ်မိသားစုစုံစုံလင်လင်နဲ့တွားတယ်ဟိုမှာရောက်တဲ့ခါမှာသူတို့ပြဿနာတွေခံစားရတယ်သူတို့ရှုပ်ထွေးမှုတွေခံစားရတယ်ပထမဆုံးလင်းသေးတယ်ပြီးတဲ့ခါမှာတားနယောက်ကမိမယူတယ်အဲ့တားနယောက်ကလည်းတေတယ်မိုးဆုံးမတွေ၃ယောက်ကြံခဲ့တယ်ဒီမှာကြည့်မှဆိုရှင်နောမီရဲ့အသက်တာထဲမှာသူ့ရဲ့အနေနဲ့ပြန်ပြီးစဉ်းစားကြည့်မှဆိုရှင်သူရင်ဆိုင်ရတဲ့ຢာကတတိလေးမဟုတ်ပါဘူးအကြီးကြီးပါဒါပေမဲ့သူတို့ရှိတဲ့နေရာဖျားထားတဲ့နေရာကနေပြီးတော့သူတို့ကတာ၍ကြွယ်ဝတဲ့နေရာကိုသူတို့သွားတယ်သူတို့သွားတဲ့ခါမှလည်းသူတို့ကစီစီလုံးလုံးနဲ့သူတို့ကပြည့်ပြည့်စုံစုံနဲ့သွားတယ်ဒါပေမဲ့သူတို့ရဲ့အတ္တဓာတ်ထဲမှာခမရောက်တဲ့အခါမှာသူတို့ကပြဿနာတွေစပြီးဖြစ်လာတယ်။သူယောက်ျားတည်သွားတယ်။ဒါနှစ်ယောက်တည်တယ်။ချွေးမနှစ်ယောက်နဲ့နောမီယာကြံခဲ့တယ်။အဲ့ဒီအခါမှာသူရှိတဲ့နေရာမှာသူသူများတွေလိုမနေဘူး။သူပြောင်းသွားတယ်။အဟာရမရှိဘူး။ဒါနှစ်ယောက်ခေါ်ပြီးသူသွားတယ်။သူရဲ့ဘဝအခြေအနေကြည့်ရအောင်ကဲကဲမှုတွေရှိပါတယ်ကြမ်းတမ်းမှုတွေရှိပါတယ်မင်းဆိုင်နေကျင်တဲ့အရာတွေရှိပါတယ်အရင်တုန်းကတော့အာကိုရတဲ့ခင်မွန်းတဲ့ရှိတယ်အာရှိဖို့ရန်အတွက်သားနှစ်ယောက်လည်းရှိတယ်ပြည့်စုံပါတယ်ဒါပေမဲ့သူရောက်တဲ့နေရာမှာကဖယားကိုမတီးတဲ့နေရာဖြစ်တယ်သူ့ရဲ့အခြေအနေကြည့်မယ်ဆိုရင်တော့ပထမဆုံးအာကိုရတဲ့လင်တည်သွားပြီသူ့အနေနဲ့ရှုပ်ထွေးမှုတွေစပြီးဖြစ်လာတယ်ပြင်းမှန်းမှုတွေဖြစ်လာပြီတခါတားနှစ်ယောက်ကလည်းတေးပြန်ပြီယူထားတာမှသိမကြသေးဘူးချွေးမနှစ်ယောက်ကြံခဲ့တယ်အဲ့ဒီမှာသူ့ရဲ့အတ္တတဲ့မှာဘလို့လုံမလဲဘလို့ဆက်ပြီးသွားမလဲဆက်ပြီးတော့ကျန်းစာထဲမှာကြည့်မယ်ဆိုရှင်နောမီကဒီရှုပ်ထွေးနေတဲ့အရာကိုသူဖြည့်ရှင်းမှုရန်အတွက်သူ့အနေနဲ့ပထမဆုံးစတင်တဲ့အရာကသူချွေးမတွေကိုပြောတယ်ငါတို့နေရင်ပြည်ကိုပြန်မယ်ငါမှလည်းနေတို့ကိုပေးစားစရာတားမရှိတော့ဘူးမွေးဖို့ရန်လည်းမဖြစ်နိုင်တော့ဘူးအဲ့တော့နေတို့အိမ်ကိုနေတို့ပြန်တော့ငါလည်းငါပြည်ကိုငါပြန်တော့မယ်ညီတို့ကပြန်ပြီးယောက်ျားတွေပြန်ယူနောမီကစီစဉ်ပေးတယ်သူ့ရဲ့ပြဿနာထပ်ပေါက်ကိုသူကလှုပ်ဆောင်ပေးတယ်ဒီမှာချွေးမနှစ်ယောက်အော်ရဘာနဲ့ရူတာကတော့အော်ရဘာကတော့ငိုကြွေးပြီးတော့ပြန်သွားတယ်သူ့ရဲ့အမေတွေရှိကိုရူတာကတော့သူကမပြန်ဘူးနောမီနားမှာသူနေတယ်ဒီချင်းတွေကိုကျွန်တော်တို့ဆက်ပြီးကြည့်ရအောင်။နောမီရဲ့အတ္တဓာတ်ထဲမှာရှုပ်ထွေးမှုတွေပြဿနာတွေအများကြီးကြုံလာတဲ့အခါမှာသူညှိတွားတယ်။သူညှိတွားတယ်။သူရဲ့အတ္တဓာတ်ထဲမှာသူကဟုတ်ပြီနောက်ဆုံးရူတာကသူနဲ့လိုက်မယ်။သူနဲ့ပဲနေမယ်ဆိုတော့ရူတာကိုခေါ်ပြီးတော့သူကသူ့ပြည်ကိုသူပြန်လာတယ်။အဲ့ဒီအခါမှာရထမ်းမှာရှိတဲ့သူတွေကဘာလို့လဲဆိုလို့ရှိရင်ဟာနောမီမလားဝန္တာအာယောနဲ့သူ့ကိုကြိုးစူးတယ်သူတို့ပြည်မှာပြန်ပြီးတော့ကြွယ်ဝနေပြီအဟာရပြည့်စုံနေပြီအစာအသောက်ပြည့်စုံနေပြီသူ့ပြည်ကိုသူပြန်သွားတဲ့အခါမှာဟိုကလူတွေကလည်းသူ့ကိုကြိုးစူးကြတယ်ဟာအရင်တုန်းကအဲ့လိုမဟုတ်ဘူးနော်အခုတော့နွမ်းလျတဲ့ပုံစံနဲ့ပင်မန်းနေတဲ့ပုံစံနဲ့အရင်တုန်းကဒီလိုမဟုတ်ဘူးအရင်တုန်းကတော့ပြည့်ပြည့်စုံစုံကြွယ်ကြွယ်ဝကြွယ်ဝစွာနဲ့သွားတယ်လေအခုကြတော့ဟာနောမီမဟုတ်ဘူးလားဆိုပြီးတော့သူ့ကိုကြိုးဆူကြတယ်သူတို့ခေါ်တာမှန်ပါတယ်နောမီပါနောမီကတော့သူ့ရဲ့အတ္တဓာတ်ထဲမှာ
ညှိုးငယ်မှုတွေနွမ်းနယ်မှုတွေပင်ပန်းမှုတွေစိတ်ပျက်မှုတွေဒုက္ခတွေအရှုပ်ထွေးမှုတွေနဲ့သူကပြန်လာတာဖြစ်တယ်ဒါမဲ့နောမီပြောတဲ့စကားကအကျဉ်းုပ်ရဲ့ချုံမြင့်ခြင်းဆိုတဲ့အဓိပ္ပာယ်နောမီကချုံမြင့်ခြင်းဖြစ်တယ်ဒါမဲ့ကျမရဲ့အတ္တတာထဲမှာချုံမြင့်ခြင်းမရှိတော့ဘူးဒါတွေပျောက်ဆုံးသွားပြီမုံတိုင်းကျမ်းတွေတိုက်ခတ်လာတဲ့အခါမှာသူမရဲ့အတ္တတာဟာချုံမြင့်မှုတွေမရှိတော့ဘူးအလွာကြီးကွာသွားပြီဝေးကွာသွားပြီအဲ့ဒီခါမှာသူ့အနေနဲ့သူ့ဖျားကိုကိုးခွေတဲ့ခါမှာသူ့ရဲ့စိတ်ထဲမှာသူကမကျေနပ်မှုတွေညှိကြွားမှုတွေသူရင်ဆိုင်ရတယ်ဒါမဲ့အဲ့ဒီမှာသူ့ရဲ့အတ္တတဲ့မှာငါ့ကိုချုံမြင်တဲ့အတ္တနောမီဆိုပြီးမခေါ်နဲ့ငါကတော့အခုချုံမြင်တဲ့အတ္တကိုမခံစားရတော့ဘူးသူ့ရဲ့အတ္တကမာရဆိုပြီးတော့သူပေးလိုက်တာဖြစ်တယ်ငါ့ကိုမာရလို့ပဲခေါ်ပါငါကခါတိချင်းနေခံစားရပြီငါကကြွယ်ဝပြည့်စုံနဲ့ဒီကနေထွက်သွားတယ်အခုတော့ငါဆင်းရဲပြီးတော့တကိုယ်ရရှိမှငါပြန်လာရတယ်သာဝရဖျားကငါ့ကိုပြန်ပြီးပို့ဆောင်တယ်သာဝရဖျားဒီငါ့ကိုနှိမ့်ချအနန္တတကိုယ်ရှင်ဒီငါ့ကိုဆင်းရဲစေတော်မူသည်ဒီမှာဖျားသခင်သူ့ရဲ့ခက်ခဲပြဿနာဒုက္ခတွေအလုံးကဖျားသခင်ကသူ့နာမှာမရှိတော့ဘူးသူ့ကိုမကြည့်တော့ဘူးသူ့ကိုမကူညီတော့ဘူးဆိုပြီးတော့သူ့ရဲ့အတ္တဓာတ်မှာညှိုးငယ်မှုတွေနဲ့ယုံကြည်ခြင်းအားနည်းမှုတွေနဲ့သူကတခါတည်းဆွဲချပြီးတော့သူ့ရဲ့အတ္တဓာတ်မှာသူ့ကိုသူတနာနေတာဖြစ်တယ်ဒီနေ့ခေါင်းစဉ်လေးကတော့ကိုတနာခြင်းဖြစ်တယ်ဒါကတော့စိုးရတဲ့အတ္တဓာတ်ဖြစ်တယ်ကိုတနာတဲ့အတ္တဓာတ်မှာညှိကြွားမှုတွေရှိတယ်စိတ်ပြတ်မှုတွေရှိတယ်ဒုက္ခတွေအမျိုးမျိုးရှိတယ်ဒီထက်ကနေပြီးတော့ရင်မဆိုင်ခြင်းတဲ့အရာတွေကရောက်လာတဲ့အခါမှာဟာဖရာသခင်ငါတလောက်ဖရာနဲ့ကိုးကွယ်နေတာဖရာကိုငါချီးမွမ်းနေတာဘာဖြစ်လို့ဒီလိုဖြစ်လာတာလဲမေရှင်ဆိုင်တဲ့အခါမှာညှိကြွားမှုတွေကခံစားနေရတာဖြစ်တယ်ဒီမှာနောမီငါကိုချုံမြင်တဲ့အတ္တဓာတ်မှာမခေါ်နဲ့အဲ့ဒီနာမည်ငါကတော့မာရခါတီးတဲ့အရက်တာအရက်မှာငါခံစားနေရတာဖြစ်တယ်မာရဆိုတဲ့နာမည်ပဲသူကခေါ်စီချင်တာဖြစ်တယ်ဖယားသခင်ကငါကိုခါတီးမှုပေးလိုက်တယ်ဒီမှာချက်ချင်းသူကဖယားသခင်ရှိကိုသူကဆွဲတင်လိုက်တာဖြစ်တယ်စိတ်ပြက်နေတယ်သူ့ရဲ့အတ္တဓာတ်ထဲမှာသူကပထမကြဆုံခြင်းဆုံးရှုံးမှုခြင်းဖြစ်တယ်အဲ့ဒါကတော့သူ့ရဲ့အတ္တဓာတ်ကိုသူကတနာတာဖြစ်တယ်ပထမဆုံးရှင်ချင်းကသူ့ရဲ့အတ္တသူတနာတယ်သူ့ရဲ့အတ္တမှာသူကညှိတွားမှုတွေနဲ့သူကအစပြုတာဖြစ်တယ်ဒုတိယကတော့ယုံကြည်ခြင်းအားနည်းလာတာဖြစ်တယ်ယုံကြည်ခြင်းအားနည်းလာတဲ့အခါမှာချိနဲ့လာမယ်မျော်လင့်မှုတွေဆုံးရှုံးမှာဖြစ်တယ်ဒါကြောင့်မလို့နောမီရဲ့အတ္တထဲမှာသူ့ကိုယ်သူတနာတဲ့အတ္တကနေပြီးတော့သူကနာမည်တာတစ်ခါတက်လိုက်တာဖြစ်တယ်မာရာခါတီခြင်းအရင်တုန်းကချိုးမြိန်နေအခုတော့ခါတီးတယ်သူ့ကိုသူပြန်ပြီးတော့သူကနာမည်တွေတက်ပြီးတော့သူ့ကိုသူပြန်ပြီးတော့ဆွဲချနေတာဖြစ်တယ်အဲ့ဒီခါမှာယုံကြည်ခြင်းကလည်းညော့လာတာဖြစ်တယ်ပြန်ပြီးကြည့်မယ်ဆိုလို့ရှိရင်ကျမတို့အတ္တထဲမှာလည်းဒီလိုမျိုးအရာတွေတစ်ခါတလေကြိုက်ဝင်လာနိုင်ပါတယ်စိတ်ပြက်မှုတွေဝင်လာနိုင်တယ်ခါတီးမှုတွေဝင်လာနိုင်တယ်ဒီအရာတွေကိုကျမတို့ကဆွဲလန်းထားမယ်နာမည်တက်မယ်ဆိုလို့ရှိရင်တော့ဒီຢာတွေကကျမတို့ရဲ့ယုံကြည်ခြင်းကိုဆွဲချမဲ့အရာတွေဖြစ်တဲ့အတွက်ဒီຢာတွေကိုကျမတို့ကဖယ်ထုတ်ပေးရပြရမှာဖြစ်ပါတယ်ရွေးစရာမရှိတော့ဘူးကျင်းမြောင်းတဲ့လမ်းထဲမှာကျမတို့ကအကန့်အသတ်လေးထဲမှာပဲမျောလင့်ခြင်းမဲ့စွာနဲ့နေမယ်ဆိုလို့ရှိရင်ဒီစိတ်ပျက်ခြင်းတွေဒုက္ခတွေဝမ်းနည်းမှုတွေကတလေကြီးဝင်လာမှာဖြစ်တယ်ဒါကြောင့်လို့ကျမတို့ရင်ဆိုင်နေရတဲ့အရာတွေမှာကျမတို့ရဲ့ယုံကြည်ခြင်းအမနေဖို့ရင်အမတန်မှအရေးကြီးပါတယ်ဒီမှာသူပြန်လာတဲ့အခါမှာနောမီရဲ့အတ္တတာမှာသူ့ကိုသူပဲသူတနာနေတာဖြစ်တယ်သူနဲ့သူမုတ်ဆိုးမတွေရှိတယ်လေသူချွေးမရှိတယ်လေသူပြန်လာတာလက်ချီတက်တက်မဟုတ်ပါဘူးပြန်ပြီးကျမတို့ဆင်ခြင်ရအောင်နောမီရဲ့ဘေးနားမှာရူတာကလည်းမုတ်ဆိုးမပါသူလက်ချီတက်တက်တော့သူပြန်လာတာမဟုတ်ဘူး
tu nama palara le, musuma, ruda pide, tu ye tetare ma, jime solution, tu ga, tu le kanzaya bari, tu ya ja sone, pide kama, tu ye mi bariku, tu ga sone, tu nere niago, tu sone, tu miagi tu lo biroma, tu ga nomi nago tu lai la yara pide, di ma jime solution.No, Mika, to go to the Nabro, the car to go to Ujomaya Pitney. Tama to be my seat to the Kale. To Lube, ye sign the Yara Pitney. Ruta at the Tamale to ye sign the Yare. No, me net to Liney be mele, to yet the Tarama, to Pisa Kayarari, Nyashide. To Sumo Kayarari, Nyashide. Dare go no Mika Matibu. Coco go bet the Nani, bro, Coco go bet to Ga.Yoji Muri, Swechani, Rapide. Payat King, Mosu Marigo, Chishude, Piat King, Pipare. Mosu Marigo, Tanare, Piat King, Pipare. Nomi, Chatabe, Machime, Sushi, Shiva, Didi. Do not do, Yesai Niare, Yarile, Shiva, Didi. Dima, Do Zadi Mugo, Do Pianabi Mele, Do Dio Tem Hobu. Rutava Pianara Pite.你妈基本说些，如大家不必要卡地母的，看啥哑巴地的。那我们讲了，都卡地尼亚的，受不了，都最早那边买，都给阿伯买，都如大家都拿嘛西亚皮的。培养的看啊，这么大的培养看皮的，那我们第二天人生尼亚的，哎呀嘛，都那阿婆奶奶变不了皮子皮尼亚皮的。如大的细节阿皮。如大家故意背起阿皮，糯米个羊的拉拉皮的，阿里卡妈妈都个变不了地拉拉皮的。加小金那个里边，阿苗苗奶奶偏爱看啊，马上故意背你拉皮的。大家们咯，过夜开开别在那里，阿龙上上多哈来路，收背买，这么路背马嘞，这么路奶嘟嘟，一三年的阿爷的，看三年的都是稀巴的，变天的鸡妈的，别在那里。开开的，西边买来，培养的看看，澳门经过，这边如果苗几波人对，看阿贝他那批的，澳门经过这边如果苗两波人批的，如到我处看见的，俺那什么，都讲嘞，农民户业么可怕呢，马拉户业可怕，难道这个兄弟俺啊，真的看到一样个白老母皮，俺的叫我别走嘞，他大一口母干。深夜里，过这个利息嘛，他不拉偏的，俺个变薄了木皮，俺掉在西了嘛，皮下个俺个薄嘞，他们都变拉了掉在毛布，卢大娃变拉了撇的，卢大娃都那都故意不演着来拉了撇的，他不拉偏的，俺个那才奶奶这个兄弟，俺个深夜里了木木的偏远的嘛，他看了都个皮下宝嘛，都个。随便你拉皮的，你妈皮子看啊，我个深夜睡的受不了，皮子看我都个啊皮的拉皮的，农民也得咋的嘛，都个不罗嘛，也没晒呢看嘛，皮子过来都个随手拉皮的，皮子看啊，我个不罗深夜睡呗，大家们都也得咋的嘛，都个都个都得拿，比如都个都有有这么样皮的，他们。如大爷得大的嘛，基本说些，都个送到开下来，伢伊，都哥哥也压力来，都个送别来呗。表面上农民个阿皮不严重，都个来来来撇的。农民太人嘛，都个卡对木人，伢伊是吧嘞？他们培养的看个，如大爷那龙大个对的，如大阿皮培养的看个，刚去变白了撇的。农民也得咋的嘛嘞？如大阿片变不了，手臂拉拉撇的，哎你看嘛，都个都得爬过来变不鸡蛋里拉撇的，俺也开开的，都也开开，变不过你背得拉的，变不时间背得拉的，如大哥都个变不时间背来呢，爸比如嘞，都个都得拿拉的，都个变不了地拉拉撇的，大家们，今儿得咋的嘛？得看你家路线。大卫路呗，开开别的哪里呢？镇江木里边那的看嘛。大卫讲，牛牛呢那龙大，
ခိုင်မာတဲ့စက္ကပ်ချင်းနေနဲ့သူကစက္ကပ်ပြီးတော့ရှင်သန်ခဲ့တဲ့သူတယောက်ပါကျွန်တော်တို့တက်တာထဲမှာဘုရားသခင်ကခါသီးမှုတွေရှိတယ်ဒါမဲ့နောမိလိုညှိတွားပြီးကိုယ့်ကိုယ်ကိုတနာပြီးတော့ယုံကြည်ခြင်းပြတ်ဖို့ရန်တော့ဘုရားကအလိုမရှိဘူးဘုရားသခင်ကကျွန်တော်ကိုကူမဖို့ရန်အတွက်နှီးမျိုးမျိုးနဲ့ပြင်ဆင်ထားပေးတဲ့အရာတွေရှိတယ်ဒါကိုကြည်တက်ဖို့ရန်ကျွန်တော်တို့လိုပါတယ်ဖယားသခင်ကသူ့ကိုအားကိုးတဲ့တာသမီတွေနားမှာအမြဲတမ်းရှိပြီးတော့အမြဲတမ်းမဆနေတဲ့ဖယားသခင်ဖြစ်ပါတယ်။ဒါကြောင့်တခါတလေကြရင်ကိုကိုကိုတနာပြီးတော့ကိုကိုကိုတခါတဲ့နှိမ်ချပြီးတော့ဟာငါကတော့ခုနနောမီလိုပဲသူပြန်လာတဲ့အခါမှာနွမ်းနေပြီးတော့ဖယားသခင်ကငါ့ကိုမကြည့်တော့ဘူး။ဖယားသခင်ကငါနားမှာမရှိတော့ဘူး။ငါကတော့ခားနေတဲ့သူဖြစ်တယ်ဆိုပြီးတော့သူ့ကိုသူနှိမ်ချပြီးတော့ဒါမဲ့သူ့ဘေးမှာပါလာတဲ့သူကိုသူကမေ့တယ်။သူနဲ့သူရေဆိုင်နေရတဲ့သူကိုသူကမေ့တယ်။ကျမတို့ရဲ့အတ္တဓာတ်ထဲမှာကျမတို့တယောက်တည်းမဟုတ်ပါဘူး။ကျမတို့မိသားစုတွေကျမတို့ရဲ့ဘေးပတ်ဝန်းကျင်မှာရှိတဲ့သူတွေသူတို့တွေလည်းရေဆိုင်နေရတာအမျိုးမျိုးရှိပါတယ်။တယောက်တစ်မျိုးစီမယိုးနိုင်အောင်ပြဿနာတွေကရှိတယ်။ရှုပ်ထွေးမှုတွေရှိတယ်။ဒီထဲကနေပြီးတော့ကျမတို့ကပြန်လဲပြီးတော့အပြန်လန်အားပေးဖို့ရန်ဖြစ်တယ်။ဒါကြောင့်မလို့ကျမတို့ဒီနေ့ကောင်းကြီးတကားဖွဲ့မှာပြန်လဲပြီးနေ့စဉ်နဲ့မြနှုတ်ကပတ်တော်နဲ့သူကျမတို့အားပေးရတယ်။တနေ့တားလုံးဒီနှုတ်ကပတ်တော်ဆင်ရင်ဖို့ရန်အတွက်ကျမတို့ကိုဘုရားသခင်ကခွန်အားပေးနေတာဖြစ်တယ်။အပြန်လန်ဆုတောင်းပေးခြင်းကလည်းဒါလည်းအားပေးခြင်းဖြစ်တယ်၊ကူညီခြင်းဖြစ်တယ်။ကျမတို့တယောက်တည်းမဟုတ်ဘူး။ကျမတို့နာမှာရူတာရှိတယ်။ဘုရားကပြင်ဆင်ထားပေးတယ်။ကျမတို့ခက်ခဲပြဿနာတွေအားလုံးနာမှာဘုရားသခင်ရှိတယ်။ဖယားသခင်ကနီးမြူးမြူးနီးနဲ့ကျမတို့ကိုကွယ်ကာပေးနေတာဖြစ်တယ်။ဒါကြောင့်မလို့ဒုက္ခရောက်တဲ့အခါမှာလေဖယားကိုချီးမွမ်းပါ။ဘလို့ချီးနေမှာပဲဖယားကိုချီးမွမ်းပါ။ဖယားသခင်ကကျမတို့နားမှာရှိပြီးတော့ကောင်းကြီးပေးခြင်းနဲ့ကျမတို့ကိုပို့ဆောင်နေတဲ့ဖယားသခင်ဖြစ်တယ်ဆိုတာကိုကျမအနေနဲ့ဖယားခွန်အားပေးထားတဲ့နှုတ်ကပတ်တော်နဲ့အတူပြန်လည်ပြီးတော့ခွန်အားပေးခြင်းဖြစ်ပါတယ်။ရောက်တိုင်းပေါ်မှာဖယားသခင်ကောင်းကြီးပေးပါစေ။အာမင်။ဒီတကားဆက်ကအနန္တပါစို့။မြတ်တော်ရှင်ဖက်မြတ်သောဘုရားသခင်ကိုရောကိုကျေးဇူးတင်ပါတယ်ဗျ။နေနဲ့နှုတ်ကပတ်တော်